다음 청년. 응, 저기 저기. 야, 잠시. 我上年没咋的我们上年的来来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 给这包里碰新多的你拿没有吧你弄的碰新多的你拿吧这包亲们了你弄我亲们那边我们干的亲这包你拿这里有多买的你拿没有吧我们不能吵不吵吵吵吵吵吵继续阿比姆的接着马来过来给接包着拿的呀压了对呀里边往内库路呢对面拿的上面的你拿没有吗那个那今天我的那看咱的呀你拿没有对呀的你拿没有吗老子了接不出你的呀哦是我也哭老子就能一生跌到清官啊你爸爸喏就能清官拉进跌到干嘛带马生了呀爸爸公子们听的哭不要了累坏我的屋哭的也不想不要生活的呀南切里清官明里要拉进路亚拉新呀爸的看呀明里怎么搞巧里亚的啊公路亚爸的呀喏民族没收路了拉要继续阿比路亚爸的就是因为那天的不会拉后爸的呀喏那天天不会的不会爸爸มาเจ็บไปเลยบ้าพระมาไปโอ้จันทร์เลยตรงเอาโอ้อู้เปียงว่าอันไหนซาดว่าแบบอู้เปียงก็เลยค่ะอันไหนซาดว่าแบบเอ็มซีจีเอ้กูนี่เอาเปียบไปจะจีนที่บ้านนี่กูเอาแกบ้าไล่เชลี่กูนี่อับเปียบไปบ้าโอ้ไอ้ลูกพี่นี่เย่เจ้าสาวเย่เอาแกบ้าไปสิเปียสายเปียจะป้าเชื่อสาบิวันละป่ะอาทิตย์มาไปได้เลยเอาเลยครูแกไหมดีใจมาแล้วยาเลยพี่คุยบอกเมียลงนะตัวเพื่อไปด้วยพี่จะบอกเมียลงตัวเพื่อนาจีเนี่ยได้ยาเลยพี่เมียลงที่ด้วยละป่ะแกตุ๊ดตัวดูไปตรงนี้ใช่ไหมเนาะแต่เดี๋ยวนี่เอาใจเลยมากองลงมาเลยพี่มันได้เนี่ยเวลาเปล่าเอาสิมาเวล่าอุปยานอ่ะมันได้ไปมาบ้านี่เนี่ยเชี่ยวแล้วเชี่ยวแล้วยาอยู่อ่ะเอาเลยครูทักกันเนี่ยอินสิงปัญญาเนี่ยจันทร์พ่อแก่ไปลาบานี่กูเนาะพ่อแก่ไปลาบีเราเตี้ยต่อการไม่ได้มาเส้นเรายาวไปเลยมันแค่รู้ยาวไปเลยวินาลีเลยกูยี่เลยเตี้ยต่อการไม่ได้มาบ้าดีเจมาเราเอาเลยครูไปตู้ตัวเลยเปล่าอาบิเชยมาแล้ววันมาเปล่าพอดูวันนี้บางสิ่งจันโอ้ก้ามันได้เนาะไม่ต้องอยู่บ้านนี่กูเนาะปัญญาอย่างเนาะจันโอ้เมื่อกี้แล้วพักกูลามาบ้างชิชิเดนโอ้เนี่ยอย่างจอยจิ้วที่มาเลยเลยต้องอาบิเนี่ยมาเขาแกว่าสาวเจมส์ยี่แกทำไมจะไปเปล่าวันออฟที่ตัวบ้านีวันโอ้บ้าตัวเองโดนเนี่ยบ้าสาบีอ่ะแกเดี๋ยวสาบีอ่ะจะบอกชาวสาบีอาทิตย์มาไปได้เอาเลยครูแกเนี่ยมีเดียบ้าเข้ามาเลยวันโอ้บ้าเว้ยบ้าสาบีเชิงบ้าเอาไปเลยบุกีบีเจ้าอยู่ที่มาเลยเปล่าเอ้ตุ๊ดตาตัวดูเอ้ต้องจะเทียนเนี่ยวิบาร์เลยมันทำไมทัดได้เปล่าเราไปสิดีละเนี่ย
နောက်ပွဲတွေလည်းရှိပါဦးမယ်ဗျမိုးမရွာတွေ့တော့ကျွန်တော်ရှိနေဦးမှာပါဟုတ်ကဲ့ပါဝနာရေးဆိုင်ကလေးတွေတော့သူ့နေရာသူအစီလေးပါပဲဗျ1 2ဖြစ်သွားပါပြီကောင်းလေးကောင်းနေဗျအောင်လေးခရူဟိုပဲတယောက်ဒီအမွေးကြီးတဲ့ပုံမပေါ်ဘူးအင်းဒါသူကပါမြင်ရမှာလေဟုတ်ကဲ့နေပြီလားအယုတ်အယုတ်ရေပါစားအုတ်ခံစိုးအယုတ်ဟုတ်တယ်ပါစားအုတ်ခံပါဝင်းလေးဦးရေကဲမိလာလေးတစ်ချက်ချပေးတာလေအာထင်မပေးတာလေအောင်လေးအောင်လေးခရူနှစ်ယောက်ကြားထဲမှာဗျကောင်းပါတယ်ခန့်စီရဲ့ကောင်းနေပြီဟုတ်ကဲ့ပါဇေယျဖြူရေးခြေဦးတင်ပါတယ်ပါစားဟုတ်ကဲ့ဆိုဘာလားဟာတဲ့ပူကြီးရေးဟုတ်ကဲ့ပါပထမပွဲအားထိတ်လို့ရှုံးသွားတယ်ဗျလက်သုံးကောင်ကိုဥပြောင်းကလပ်ကနိုင်တော့တာပါခဲခုချိန်မှာတော့ပြန်ပြီးတော့တင်းပွဲအနေနဲ့ထပ်မံပြီးတော့မြင်သွေးရချင်းဖြစ်ပါတယ်ဘယ်လာတင်ရဲ့ဘွားပိုက်တူးသွားတယ်ဗျအတေမာရတဲ့အောင်လေးကရူကြုံမြုံရတယ်ဒါမဲ့လဲဘေးကိုရှန်ထွက်သွားတယ်ဗျစာပီချိန်ပါ3 1ပါလုံးဆောင်တော့တဲ့ဦးထက်ဟုတ်ကဲ့ပါဝေးတယ်ဗျ4 1ပါအားဒီပါစားပြီးပိုက်တူကောင်းနေဗျာပိုက်ထီးပြီးတော့ဒါပဲလေသူသားလေအမယုံမရှိဘူးဗျာအောင်လေးခရူဒီဘွားကအဖိုင်နိုင်တာမသိဘူးဟုတ်ပါလူကာနေရဂက်တဲ့ကာနေရဘရော့တဲ့ကာနေတော့ဒီဘွားအဖွင့်နေတယ်နော်ညီကိုတော့ကျွန်တော်ခုနက copy လုပ်လိုက်တာမားတော့တာဗျာဒီဘွားအဖွင့်ပါဒီနေ့အဖွင့်ပါနိုင်လို့မရဘူးလားမရဘူးကလို့ရတယ်လေအခုကတော့ရတယ်ဗျဒီဘွဲကအဖွင့်ပါနော်ယုတ်တရားတို့ကဲအတိမာတာပြီးတယ်အောင်လေးခရိုကန်နေဗျကောင်းပါတယ်ဟုတ်ကဲ့ဝင်းလူရေအခုကပါစားမဟုတ်ဗျဒီဘွဲကအဖွင့်ပါနော်ခုနကဖွင့်မလားခုနကဖွင့်မလားအဖွင့်မယ်နော်အားလုံးအဖွင့်ပါပဲအင်းစိန်တက်တော့ကားမိုက်တိုင်းမှာပါဦးဖြိုးဝေအောင်ရေအဖွင့်ပါဗျကျွန်တော်ရေးတာမားတာပါနော်ခုလေအဖွင့်မယ်လေဟုတ်ပါတယ်6ပွဲခွဲပါနာ5 6ပွဲခွဲပါဗျနှစ်ပွဲလုံးအနိုင်5ပါဗျပါစားအုတ်ခံဆိုပဲကျွန်တော်ရေးတာမားသွားတာပါတောင်းမဲ့ပါလေဗျဒီတော့ဘရောပြန်တက်တင်းနေပြန်တက်လာပြီမမို့ရေကဲအာထိအနေငယ်ဝေးသွားတယ်ဗျ1 4ပါစာပီချိန်မှာ4 1ပါဗျဒီဘက်တည်ကြပါလေအတိစားတော့မှာဖြိုးလေးဟုတ်လောက်တယ်ဗျဘာလို့ဆိုအတိအကုန်ဆွဲလာတယ်ဗျဒီဘက်တော့ကဲတူတာဘတ်ရဲဘတ်ချင်းကောင်းတယ်ဗျတူတာစာပီချိန်1 4ပါတော်တော်ဖိတ်ကိုအပင်းနေပါတယ်ဇော်မိတိုက်ကျေးဇူးအထူးပဲတင်ရှိပါကြောင်းချက်ပေါချုပ်စားပြီးမင်းလာနေရင်သွားပြီမလဲအာထစ်ကမရမကဟိုဆယ်ပြီးတော့ပေးပို့လိုက်တဲ့အလုံးအောင်လေးအဆုံးသက်ကောင်းကောင်းမွန်လေးနဲ့ခရိုကန်ထက်လိုက်တာရမတူးသွားပါတယ်ဗျစာပြီးချိန်ပါဗျအဲ့ဒီလိုထိုင်းလာမယ်ဆိုဟုတ်လားဗျာကျွန်တော်မသိဘူးနော် MG မြို့သူရဆိုရေးဘယ်လောက်ကြေးလဲကျွန်တော်မသိလို့ပါ
မင်းသားရေနောက်တစ်ပွဲတော့ကိုဟုတ်ပါတယ်ဗျာဟုတ်ကဲ့ပါဟုတ်ပါတယ်ဆမပွဲကိုကျွန်တော်တို့လိုက်ပူးတို့ချက်ပေါတို့ဘက်ကနိုင်သွားပါတယ်ဗျချေပလက်ပေါလိညီလေးကျွန်တော်မသိလို့ပါဥအုံးဝင်ရေအောင်လေးကောင်းတယ်ဗျာခွေတွေဟုတ်တယ်ဇေယျဖြူရေ6ပိတ်ခွဲကိုရအောင်ကန်တာဗျသူကဟုတ်တယ်ဖြူလေးအမှန်ပဲဗျကဲပြန်လည်စတင်ပါပြီ41ပါ14ပါဗျကဲချပောက်လိတ်သားကိုပြောင်ပြောင်တင်းတင်းတို့စားမယ်နေပဲကြည့်ရမယ်တော့တကယ်လိတ်သားစားမလားခုပြောင်ဝဲထပ်ပြောင်ဝမ်းမလားကြည့်ရမယ်ဗျနောက်တစ်ပွဲတော့ကိုဟောက်ပါလေတားငယ်ရေနောက်တစ်ပွဲပါနော်သူသားကောင်းနေဗျတော့တူသားတို့ချက်ပေါက်တို့အဖွဲတပွဲမှမရှုံးသေးဘူးဗျသူသားကိုယ်တိုင်ချုပ်စားပြထူတယ်ကာတင်မပြီးတယ်အောင်လေးခရိုကန်နေကောင်းနေဗျအကွာကြီးကို6ပွဲခွဲကိုခရိုကန်သွားတဲ့အောင်လေးရဲ့ခရိုကတော့စားပြချင်းဖြစ်ပါတယ်41ပါဗျချက်ပေါက်သူသားပဲချင်းဝေးသွားတဲ့အတွက်ကြောင့်မလို့အာထစ်ထပ်ပြီးတော့အမက်ရတယ်ဗျ51ပါနောက်ပွဲရှိသေးလားကျွန်တော်တို့အတိအကျတော့မသိသေးဘူးညီကိုနော်ပွဲစဉ်တော့အများကြီးရှိအောင်ဗျဒါပေမဲ့ဘယ်သူတွေခက်မလဲဆိုတာမသိသေးပါဘူးဘာလို့သူတို့ဆက်တဲ့အပေါ်မှာမူတည်ပြီးတော့ပွဲဖြစ်တာနဲ့လိုက်လွင့်ပေးခြင်းပဲဖြစ်ပါလေဗျပထမပွဲချက်ပေါက်လို့နိုင်သွားပါတယ်အောင်မျိုးသူရေးစာပြချိန်ပါဝတ်စလာဝမ်းစပါအောင်လေးခရူကောင်းကောင်းပါလေဗျာစာပြချိန်ပါပဲဗျာစစ်ဝမ်းပါဗျာမာလာတယ်ရသေးရပြလာတယ်အာထစ်မပီတာတယ်အောင်လေးရခရူကောင်းကောင်းလုံးပါလေဗျစစ်ဝမ်းပါဆိုင်ပါပါအစမ်းဝမ်းပါခုနမက်တမက်ပါဗျချက်ပေါက်မပီတာတယ်သူတမေလာနေရှေ့ဘက်ဘက်တယ်ဗျစာပီချင်းဝမ်းဆမ်းမန်ပါဝေးပါလေစာပြချင်း71ပါအာတစ်စာပြီးပေါ့လေရေကိုဟုတ်ကဲ့ပွဲပြီးရင်တော့သိရမယ်ညီကိုရေနော်ကဲကြုံမျိုးအောင်မာထားတယ်သူတအောင်လေးကိုအตาရလေးပတ်တယ်ဗျစာပြချင်းပါပဲ1 71ပါအောင်လေးခရူကြုံမျိုးအောင်ဆယ်ပေမဲ့လေအပါလာတဲ့ခရိုမုတ်ဘေးကိုရှန်ထွက်သွားတယ်ဗျစာပြချိန်ပါပဲ71ပါပိုက်တီပြီးတော့ဝေးသွားတယ်ဗျအောင်လေးကပိုက်မြင့်နေကောင်းနေပါလားအကွာကြီးတော်ဝင်းအောင်ကန့်နေတယ်ဟုတ်တယ်ဇေအောင်ရဲ့အမှန်ပဲဗျကဲအာထစ်ဆယ်ထားတယ်မာထားတယ်ဗလာတယ်ချက်ပေါက်မိတယ်သူသားတော်သူဆယ်တယ်တော်သူဆယ်ပြီးတော့ဗလာနေကိုကစ်တယ်ဗျစာပြချိန်ပါပဲ27ပါဗျနောက်တလုံးအာတီမာပေးတာတဲ့အောင်လေးခရိုကန်နဲ့ကျော်မြောင်ခြေကုံလေးနဲ့ကောင်းလိုက်တာဗျာကြပါလေဗျာအမတ်ထမှန်ပြီးတော့တက်သွားပါတယ်37ပါရွေးမလားဖြစ်တော့ဘူးလားကွာတီကိုကြည့်ကျင်လို့အောင်ကိုဝင်ကျွန်တော်မသိပါဘူးကောင်းကိုဝင်နော်အာတီရတာတဲ့မာပေးတာတဲ့အောင်လေးခရိုနဲ့ပတ်တယ်ဗျစာပြချင်းပါပဲ73ပါအဲကွာတီမာလာလေတူတာမေလာနေမိတယ်တူတာပဲ၃ချက်ထိုင်ပြီးတော့တက်တယ်ဗျမေလာနေမိတယ်အာထစ်မာပြီးတာတယ်အောင်လေးကောင်းချက်ပါဗျာအေးချင်းပါไอ้เฉิงตัวไปเปียอืมโอเคลานี่
ကျပောက်ကမျက်နှာကိုအကန်ကန်ထားရတယ်ဗျပင်လာရင်ဆိုတော့အဲ့ဒါပဲ EC ပဲစေငါဆရာကြီး given given ဟုတ်ကဲ့ပါကဲအားဖြင့်ဖြုတ်ချင်းလေးကျပောက်မာပီတာတယ်သူသားအကန်ပါဝေးသွားတဲ့အတွက်မကြောင်မလို့5မဝင်တဲ့အတွက်ကြောင့်မလို့တမတ်တက်တယ်ဗျ93ပါဒီနေ့ပြီးလောက်ပါမလားဟုတ်ကဲ့အဲ့ဒါစဉ်းစားနေရတယ်ဗျဘူတော်မိုင်ကြီးဒီနေ့နှလုံးပါကောင်းလဲတဲ့နေသားကျွန်တော်တို့မသိဘူးဗျာ3-4တော့ဟော့နေတာပဲကဲမလာတဲ့သူသားရဲ့တချင်းကောင်းပါလေစပီးချင်းပါဗျအဲ့ဒါကွင်းနေကစားရကစားရမလို့ဆိုအားလုံးမြင်ပါတယ်ဒီကနေ့ချက်ပေါက်အားနာပါတယ်ဗျဟုတ်ကဲ့ပါညီကူတို့ရေပထမပုဒ်တူနိုင်ွားလေအကိုတဲ့နေဝင်းထွန်းဒါမှဒီဘက်ကချက်ပေါက်တို့အဖွဲနိုင်တယ်ဗျစပီချင်းပါဟဲ့အမတ်တက်တယ်ဗျ10မှတ်3မှတ်ပါဟုတ်ပါတယ်ညီလေးဘလောက်ပါတယ်ဗျအကုန်လုံးအဖိုက်နိုင်ပါကျွန်တော်ရေးထားတာမားတာပါနော်ပါစားအောက်ခံဆိုပြီးကျွန်တော်ရေးထားတာမားထားတာပါပိုင်းမြင့်6ပေကွဲပါဗျ။ဗလာနေမရမကဆယ်ထားတယ်။အာထင်မပေးထားတယ်။သူသားစားရတယ်ဗျ။အမတ်တပါပြီ။4လက်ပါဗျ။4မှတ်10မှတ်ပါ။အော်ဒီပါထိပ်ပူရဲ့နှစ်ဖူးပေါက်သွားတယ်ဟုတ်လား။အောင်ကဝင်းရောက်ခဲ့ပါဗျ။တိုင်းအပေါ်မှာတက်ထိုင်နေရတော့ကိုဟုတ်ပါတယ်ဟိုအင်ဂျင်နီနဲ့ကိုဂျွန်ကိုပါဗျဂျွန်ကိုကတိုင်းလုတ်ပေးတာပါသူသားရတယ်သူတို့ပဲထိန်းနေဗျအဝင်ပဲထဲ့တယ်မီလာရင်အာထစ်မီလာရင်ပုတ်တယ်ဗျအမတ်တက်ပါတယ်1-4ဖြစ်သွားပါပြီဟုတ်ပါတယ်ကောင်းပါတယ်တော်ကြီးအနေငယ်ဝေးသွားတယ်ဗျအာထီရဲ့စာပေကတော့ပထမပွဲနိုင်လဲကိုတဲ့ထွန်းထွန်းဝင်ရေးပထမပွဲဒီဘက်လက်ချက်ပေါက်တော့နိုင်တယ်ဗျစာပေတလုံးပေါက်ပါတယ်အမတ်တက်တယ်ဗျ 5-1 ပါ9မှတ်7မှတ်ပါဗျကျော်ကြီးမာလာပေးရဲ့အောင်လေးခရူကောင်းပါလေစာပေချင်းပါဗျအော်စကာလေးရဟုတ်ပါတယ်ရက်ချက်တယ်ရန်ကောင်းတယ်ဗျ1-5 ပါဗျ7မှတ်5မှတ်ပါချားလေးထိန်းနေဘတ်တယ်ဘီလာနေရသေးရဗျအောင်လေးအစင်ပါပြတ်သွားတယ်ဗျဆပ်ပစ်ချင်းပါ 5-1 ပါဗျတပါရချီရောกว่าတယ်တဲ့သူသားတော့သူသက်လာနိုင်ချင်အများရှိအများကြီးရှိရှိပါလေဗျဟုတ်ပါလေသူသားတော့ငယ်လေးငယ်သေးတဲ့အတွက်ကြောင့်မလို့တက်လာအောင်ပါလိုင်းသားပွဲရှိသေးလားသူတို့ဆက်ပွဲပဲရှိတော့မှတင်ဗျလိုင်းသားတွေကစားသိရင်တော့ရှိပါမယ်။ဘာလို့သူတို့တဲပွဲနှစ်ပွဲလုံးကပြီးဆုံးပါတယ်။ခုကြုံမှာကြုံမြောင်းအောင်ရဲ့စားပစ်တလုံးပေါက်တယ်ဗျ။အဲ့11ဖြစ်သွားပါပြီ။အားထက်မာတာပဲလေအောင်လေးခရိုကန်နဲ့စားပစ်ချင်းပါဗျ။ကဲရတဲ့မာတာပြည်တူတာပတဲ့ပင်လာနေမိတယ်ဖောင်းတာတွေဗျအောင်လေးဖောင်းသွားပါတယ်စာပြချင်းပါဗျကဲပင်လာနေမာတာပြည်တယ်အာထင်မာတယ်အောင်လေးခရူအောင်လုံးပါတယ်ဗျ6ပွေခွဲကိုကန်တဲ့ခရူပါone seven ပါဗျကျွန်မအောင်မတာပြီးတဲ့တူတာကောင်းပါတယ်စာပြီးချင်းပါဗျမဘင်ငါဆို2 3အောင်ပြီးလို့ရတယ်ပါစားအောင်ဆိုဟုတ်တယ်ဗျမမောင်ရေကဲအောင်လေးအောင်လေးခရူထပ်ပြီးတော့တူတာ broad မိသွားတဲ့အနေထားမျိုးပါဗျတမတ်တက်ပါတယ်ဟုတ်ကဲ့ပါဦးတန်းစော်ရေးကျေးဇူးတင်ပါတယ်ကဲကျော်ကြီးစားပြီးတော့ထပ်ပေါက်တယ်ဗျ9 11ဖြစ်သွားပါပြီ
ခြေပွေးလားဘလောက်ခြေတွေဘလို့ခြေပွေးပါဗျဒါမဲ့လေဘလောက်ခြေတွေဆိုကျွန်တော်တို့မသိဘူးဗျသူတို့ဆက်တဲ့တဲတဲ့ပုံပါပဲမူတည်ပါလေညီကိုတို့ညီနော်ချက်ပေါင်းမိတယ်ကျွန်မအမပေးထားတယ်သူတအားချစ်အသားရလေးပဲမာထားပေးတယ်အောင်လေးခရိုကန်ပဲချက်ပေါင်းမိသေးတယ်ဗျာချက်ပေါင်းချေကုန်ရတယ်အားချစ်ထမပေးထားတယ်အောင်လေးခရိုကျွန်မအောင်ထက်ရတယ်ချက်ပေါင်းမာပေးထားတယ်သူတပတ်တယ်မေလာရင်းအောင်လေးထက်ကြတယ်ကောင်းလို့ပါလေဗျာသတင်းနဲ့သတင်းတော်လေးကိုပြိုင်ဆိုင်မှုတင်းထန်တဲ့ပွဲစဉ်လေးပါဗျာတော်ကောင်းပါတယ်ခရူ3ချက်လောက်ထိန်းပြီးတော့ယူသွားတာဗျာကောင်းလို့နဲ့လို့ပဲပြောပြစီဗျာဂျမားပွဲကိုချက်ပေါက်တို့နိုင်သားနေဗျာနော်ချက်ပေါက်ကမျက်နှာကိုအောင်လေးခရူအကန့်ခံရလို့တော့မလို့သူအနေငယ်နာကျင်မှုဝင်တာကိုခံစားနေရတာဗျဒီတော့ကခြေပြီးတုပ်ပြီးခြေတာပဲပါစားချက်ကြည့်ပါလားဘေးလေး11 9ပါဗျကဲတူတာတူလူထိန်းနေကောင်းတယ်ဗျာအောင်လေးဘလော့ကာပဲမလဲရသွားတယ်ဗျကဲတူသားလေးရလေလူတန်ရရှိနေနေတာပါ91ပါနော်စပီချိန်ပါ91ပါအကွင်းလုံးကိုပြစ်ချင်နေရပဲဗျလင်းပေးတာကျေးဇူးတင်ပါတယ်ဟီရိုလောက်ရောက်ခဲ့ပါကျွန်တော်တို့ကလည်းကြည့်ရှုအားပေးတဲ့ညီကိုအားလုံးအထူးပဲကျေးဇူးတင်ရှိကြောင်းဖော်ပြလိုပါတယ်ဒီမှာဗျလူတွေကတော့သူညာလဲသူအကုန်ထတ်နေတာဗျကုနာဟောကောင်တိုင်းနဲ့ဆိုင်ရင်မကြည့်တော့ဟဲ့လေသူ့ဟာလားဒီဟာလားတော့ဒါကလည်းလေးကဲပြန်စပြီဗျလိုက်ကြည့်တာဘေကုံပြီးတဲ့အားပေးနိုင်တဲ့အားပေးတာနိုင်တဲ့အသင်းဘေးထက်ကိုင်းပါဟုတ်တယ်ဗျကျွန်တော်လေးတော့ကုန်နေပြီလို့ဘေးကတော့ဒီမနေ့2000မိုးထက်တာလေဗျကဲစပီချိန်သူသားဘယ်လေဝေးသွားတယ်ဗျအတီတို့တမတ်ထက်တိုက်ဗျမလောက်စနမတ်ကိုမတ်ပါရသေးတယ်ဗျတူတကျပေါက်တာယာလေးပဲကောင်းပါလေဗျကျပေါက်ရဲ့ထိုးလိုက်တဲ့ခြေတော်ချင်းလေးရတော့ကောင်းပါလေဗျ92ပါဗျဟုတ်ပါလေကြိုကြိုကြီးနော်ခရူကြီးကောင်းချက်ဗျာဟုတ်ပါလေဗျာအောင်လေးခရူတော်ကောင်းပါလေဥခင်မစရာကြီးအာတီဘီလာရင်တွေ့လောက်ရှိတယ်တစ္ဆက်ပိတူတဲ့ကျူတစ်ချောင်းပြောပြစေတဲ့ကျေးဇူးအထူးတင်ရှိပါတယ်ဘူတော်မိုင်ကြီးကဲတမတ်ထပ်မပြီးတော့ပြေးလိုက်ရတယ်ဗျာနောက်တမတ်ထပ်ရတော့ပါပြီဟုတ်နိုင်ပါဗျာအာတီတူတာပြတယ်ဗလာနေရတယ်ဗျအာတီမာပြတာတယ်အောင်လေးရဲ့ဒီတစ်ခါကန်ချက်ခရူကတော့အများကြီးများသွားတယ်ဗျစာပြချိန်မှာအမြဲတမ်းကြည့်နေတာကိုစိန်တော့အခုတိမရသေးဘူးဟုတ်လား IC မောင်ရေကျွန်တော်တို့ကပြေးလို့မရဘူးဗျဘလို့ပြေးလို့မသိဘူးနော်ကွန်မန့်လေးတွေများများမှတ်မှာပဲစိန်တော့ရမှာထင်တယ်ကဲစာပြချိန်မှာဗျဟုတ်နိုင်ပါဗျာကဲအားဖြင့်စာပစ်ဖြုတ်ချင်းလေးကျွန်မအောင်မပေးထားတဲ့တူတာဘက်တယ်ဗျာစာပစ်ချင်းပါပဲနိုင်ဟုတ်ပါကျွန်မအောင်စာပစ်အတရာလေးပဲအားဖြင့်အတရာဆဲတယ်အောင်လေးခရူကောင်းပါတယ်စာပစ်ချင်းပါဗျာဟုတ်နိုင်ပါ73မှတ်6မှတ်ပါဗျာသူသားတော်တူပဲ3ချက်2ချက်ထိန်းတယ်တစ်ချက်ပတ်တယ်ဗျကောင်းပါတယ်ဒီကလေးတော်တော်လေးကိုကောင်းပါတယ်ဗျကစားတာတော်ကောင်းပါတယ်5ပစ်တစ်စိလား6ပစ်6ပါခင်ဗျာအောင်အထည့်ရန်ကုန်ပိတ်တပ်ပါကြည့်တင်ပါတယ်ရာဇာဦးရေးစပီချိန်ပါပဲဗျ
ရင်မှာတော့သူသားရဲ့ဘရိုနေမိသွားတယ်ဗျအနိုင်နဲ့နိုင်ဟုတ်ပါဆောင်းမင်းသားရဲ့ကျွန်တော်စိန်လုံးရတာရောက်ခဲ့ပါကွန်ဂရက်ချူလေးရှင်းပါညီလေးအောင်လေးခရိုကျော်မြော့အတားရလေးပဲဆဲထားတဲ့အလုံးပြန်ပြီးတော့လစ်ပေးလိုက်တာသူသားအကောင်းဘုံဆိုတဲ့အဆုံးတက်ထားတယ်ဗျအမတ်တက်ပါတယ်လက်ဟုတ်ပါဗျတိုင်းနေအားပေးနေပါလေအယောက်ဒီသားကျေးဇူးအထူးပဲတင်ရှိပါလေဗျသူသားရန်ကောင်းနေဟုတ်ပါတယ်မာရထားတဲ့အောင်လေးရဲ့ခရိုချက်ပေါက်ရထားတယ်သူသားအကောင်းမွန်ဆုံးနဲ့အဆုံးတက်ထားတယ်ဗျအမတ်ထက်သက်သွားပါပြီ1ဟုတ်ပါအင်းစိန်ကပါအောင်ပလရေ7မှတ်73မှတ်ပါဗျတဖြည်းဖြည်းနဲ့ချက်ပေါက်တို့ဘက်ကပြန်လည်ပြီးတော့အောင်လေးခရိုတွေကို10နိုင်ထောက်နိုင်တဲ့အနေအထားမျိုးမှာအမတ်တွေဆက်တိုက်ရနေတယ်ဗျအောင်လေးခရိုထက်ကန်တယ်တူတာရဲ့ငါနဲ့မိပြီးတော့နောက်တမတ်ထက်တက်ပါတယ်တူဟုတ်ပါဗျာရမယ့်အနေနဲ့တမတ်ပဲကွာပါတော့တယ်ဗျဇော်မင်းရဲ့ကျေးဇူးအထူးပဲတင်ရှိပါကြောင်းကဲချက်ပေါက်အာတီမာတာရဲ့အောင်လေးခရိုကန်နဲ့မဝင်ဘူးဗျာကျွန်တော်တို့ဟုတ်အော်ဖြစ်သွားတဲ့အနေထားမှာကျူးစင်ပါပြီလက်အော်ပြန်စင်းပြီဗျလက်အော်ပြန်ဖြစ်သွားပါပြီကိုမဲ့စတုံးမက်ကိုဒီဘက်ကကြပေါ်တို့ဘက်ကအမိလိုက်လာတာဗျဝင်းကိုလာချင်တာဘာကားစီရမလဲကိုကြီးတဲ့ကျွန်တော်တို့လည်းမသိဘူးထူးကြီးရဲ့ဘယ်နဲ့လာမလဲမသိဘူးဗျာအဓိကကျွန်တော်တို့တည့်တော်ချင်းကွင်းကတော့တည့်တော်ကာမတ်တိုင်မှာရှိပါတယ်နော်ကပ်ချင်မားနေတယ်ဘရိုပါစအောက်ကမဟုတ်ဘူးလေဟုတ်ပါတယ်အောင်ဟင်းရိတ်ကျွန်တော်မားတာပါဗျနော်စိတ်လောပြီးတော့သူတို့ကကျွန်တော်စာရိုက်လို့မပြီးခင်ပါပဲသူတို့ပြန်ဝဲစနေတဲ့အတွက်ကြောင့်မလို့ကျွန်တော် copy ကူးလိုက်တာပါဗျနော်တော်ကြီးကျေးဇူးပါတယ်ဟိုက်ဘရိုရဲမှုဦးကြီးအားထက်မာတာတယ်အောင်လေးခရိုကန်တယ်ဆူလေးကောင်းပါတယ်ကျေးဇူးတင်ပါတယ်သူသားသူ့ဘာလို့တင်ရှုံးပါတဲ့ကိုကြီးမတူတာကောင်းနေဗျာဒီကလေးတော့အလားလားရှိတယ်နော်ဥပြရရပုံသီးလေးပါရပုံသီးလေးတွေကောင်းလာနေပွဲဟုတ်ပါတယ်မြို့ထက်ရိတ်ကဲကြပေါ့ချုပ်စားပစ်အာထင်မပေးတာလေအောင်လေးခရိုကန်ဦးမေဗျကြပေါ့ချိန်ကုန်လေးနဲ့တိုင်ထိန်တာတယ်တူတာကောင်းနေဗျလေဘောပြန်ဝဲအကွက်လေးနဲ့အောင်မျိုးမိသေးတယ်ဗျကျော်မျိုးအောင်တူတာအကောင်းဆုံးနဲ့အဆုံးတက်ထားတယ်ဗျာဒီတော့တကယ်ကောင်းပါလေဗျာဒီကအဖြစ်အခုဂျူးတွေပြန်ဆင်းသွားတဲ့အနေအထားမျိုးကတော့ဒီဘက်ကကြပ်ပေါင်းနဲ့ကြော်မျိုးအောင်စိတ်ချင်းထောက်ချင်းကောင်းတဲ့အနေအထားပေါ်မှာမူတည်တယ်ဗျာအမတ်တက်ထားပါတယ်ရိတ်သားကြီးကျေးဇူးတင်ပါတယ်လက်ခုပ်သားလေးတိုးပေးပါလို့ထိုင်းမောက်ခေါ်ရပါတယ်မစ္စတာဒေါက်တာဇော ဝမ်းလည်းပါ ဟုတ်တယ်ဗျ အောင်လေးခရူ ခဏခဏကန်နေရတော့ နင်းနေမောပန်းနဲ့အနေထားမျိုး ဒါမဲ့လည်းအောင်လေးခရူကမကောင်းတာမဟုတ်ဗျ ဒီဘက်ကြက်ပေါက်နဲ့ ကျော်မျိုးအောင်ကစိတ်ချင်းထောက်ချင်းအရင်ကောင်းနေတာပါဗျာနော်အချင်းရေပွဲကောင်းနေတယ်မှာပြောင်းနေနေပြိုးတဲ့မျိုးကြီးဟုတ်တယ်ဗျာအဲတူတာအတားရလေးပဲဗျစာပေချိန်ပါဘယ်နှမပြောလဲဝမ်းလပ်ပါဗျအတေတူတာကောင်းလွားကြီးပါလေဗျာတူတာရဲ့ဂက်ကတော့တကယ်ကိုကြောက်လန့်မှုကောင်းတယ်ဗျာဇံပြေဆိုင်ရေးရှယ်တာတကယ်ကောင်းတယ်ဗျာတဲ့ကျေးဇူးအထူးတင်ရှိပါကြောင်းကဲစားပြီဗျနောက်တမက်ဗလာဒင်ချက်ပေါက်မိတယ်သူသားကိုယ်ဆယ်ပြီးတော့တက်တယ်ဘာမှလည်းလုံးမရဘူးဗျကောင်းပါတယ်
ูยังกูมาแล้วเขาไปเอาอีเขาเล็บจะตัวบาบีบ้าพี่เป็นเนี่ยจะบอกดูกันจูเซียงกันซะหน่อยวิโรคุเจม้าแม่อาตาซียาทานีบ้าเอาเลยครูซาบิเชยมาบ้าแล้วเขาบ้าเด็กเก๋บาบ้าเด็กเก๋ก้าวมาเลยอุปยองก็เล็กกันซะหน่อยมาเลยเด็กเก๋จูซาปันซานเนี่ยกันซะตุยเลยบ้าแล้วเขาบ้าตุด้าเชยมิโรขัดยาดีเลยตุด้าตัวเลี้ยวลงว่าป่วยยี่กันซะละก้าวเลยบ้าลงว่าเจ้ามุ่งไม่ชิวบ้าตัวลูกต้องเนี่ยต้องเนี่ยเทมิโนกระซาระยังเก่าเนี่ยเฮ้ยละป้าดีเจมาจะบอกยังชอบซาบิบิวชดวันเนี่ยซาบิเชนเซมะสตูมะบ่เนี่ยอาทิเอซาบิตโลจอมยองเอาซิมาป๊อปเนี่ยวันเฮ้ยบ่เนี่ยวันเฮ้ยบ่ไทม์เอาขอรับบ่เนี่ยแกวันเข้าป่ะพี่ดีเจมาจูซินเนี่ยเจ้าไม่ใช่เราพี่ตูด้าก้าวเลยนะพี่ดีกลีโอเคเอาไม่ยึดจี้ยังไม่พี่ดีกว่าเนาะมาตัวนั้นมาอุระจี้ยังไม่เนาะแต่ดูยาป่วยสิมาเนาะอาทิตย์ละเย่เกมาดาบิเรอองลีครูกันเนยาดิเรบิลาดิตุดาเนเนแอนตัวดาบาบยาก้าวมาเรตุดาเยกัดเดียตะเกียวที่ยอดเลยบยาเกตุดาตัวดูเอเซเรฟาวเนบยาอาทิโดอเมตเมตทัดตัวอีบยาดูเข้าบ้าอเมกาโดตะพี่พี่เนี่ยยาเล็กอ่ะจิมยองลูลาบาบีอาทิตย์สามีดีเจมาแล้วไปตู้ด้วยเปล่าเฮ้ยด้วยบ้าอาทิตย์มึงยังไม่กล้าเสียอะไรเอาเลยกันเนี่ยวีด้วยเปล่าอเมริกาด้วยบ้าวีพอยตู้บ้าเปล่าชิอาโรดีฮาโรกงตีนั่นเปล่าเฮ้ยชมยองเย่ชมสามีวีปีส่งน้ำเลยชิอาไม่เปล่าก้าวมาเลยเอาเลยครูดีเจมาแล้วซาบิเช่ 2 point มาพี่ 2 point มานี่เลยตัวเดียวปุ๊กเขาหน่าเลยเขาเดี๋ยวอุจิเอาเลยตัวดูเซทิ้งแต่ละก้าวเลยพี่ต้องจะทิ้งหน้าปุ๊กเขาเลยพี่ซาบิเช่ point 2 บาจะมาดีอยู่เปล่านี่กูเนาะทุกๆเอาเย่ตุด้าเบย์อะไรสระมาดีเปล่าจะบอกยาดีเลยจะมีเอาเอาเงินทุนอะไรดีกว่าปีต่อมาจีเมียเนี่ยจีเมียเปล่าเอาเลยครูก้าวมาเลยเปล่าดีจีมาเนาะซาบิเช่ 2 point มาเปล่าตุด้าอย่ามองเลยสิโรตุยเอ็กเดียยังที่เอาเลยเปล่าเฮ้จะมีเอามาดาบีเลยตัดเช่นตุด้ายาดีเลยตัวดูไปนัชเชอร์ไทยเนี่ยตัดเด็กเก่าเลยดาบยาเขวี้ยเด็กยังเก่าเลยพี่ตุด้า point two บาทเลยพี่แกยังคงเสียดูช้าไหมน้องส่งตั้มอะไรกูบลูมีอาทูตความเลี้ยงจี้อ่ะพี่แกวิบาร์เลยเอาเงินทุกอย่างมาพี่เนาะแล้วพูดจริงอ่ะเนาะแก how two บาทเอา point two บาทกูอาทิตย์เนี่ยซาบิตุด้าไทยเนี่ยมาอะไรแต่เด็กเก่าเลยนะพี่ดีคลีอามีนตัวเก่าเลยพี่เมื่อไหร่เนี่ยชีตุน่าสู้นี่ทำอยู่มาดูว่ายาองค์ปุ๊บตัวไหนนะพี่ point two บาทแกจงยี่จีเก่าเนี่ยเดี๋ยวเขาแกไปเลยปีร้องพี่เนาะจะบอกชอบซาบิอาทิตย์มาเลยตุด้าวีตัวเลยพี่ก้าวเลยนะพี่วันนี้เราไปอาพิซซ่าเนี่ยในทามิโอมาพี่แกทายมาคุณอาขอได้2 point มาเว้ยที่วิลเลจเนี่ยลงเนี่ยฮะ
ยาจีบาตุตากะหอกแกบาบยาကိုရီဖြစ်မဲ့ပွဲအကိုရေးချူမတင်မိဘူးမကြည့်ရပြန်ဘူးဟုတ်ကဲ့ပါကျွန်တော်တို့လည်းမသိဘူးဗျာနော်တကယ်တမ်းကြောက်ရနော်ကွာထစ်သူ့ပွဲကိုမပြောထားဘူးဗျာတော့သူရောက်ချလာတာပါနော်ကျွန်တော်တို့ဆက်တဲ့ထဲမှာမပါပါဘူးဆက်တဲ့ထဲမှာလည်းမပါပါဘူးတဲတဲ့နေရာမှာလည်းမပါပါဘူးဒါမဲ့ဒီကိုရောက်လာတဲ့အနေအထားမျိုးမှာတော့ကျွန်တော်တို့ဆက်ပွဲလေးဖြစ်သွားတာပါအထစ်ကအခုချိန်မှာကြုံမျိုးအောင်နဲ့တူသားနေရောက်ကြတဲ့မှာနားလည်မှုလွဲမှားတဲ့အနေအထားမျိုးနဲ့ဟုတ်ပွိုင်ဖြစ်သွားပါပြီကြုံမျိုးအောင်မာတာပြီးတယ်သူတာကောင်းတယ်ကဲစာပြီးချင်းควายဟုတ်ပါဗျာဓမ္မပေါက်သွားမလားควายဟုတ်ပါ easy အဆန်းထူတာဗျာအခုဟာနော်ကဲစာပြီးဗျာควายဟုတ်ပါချက်ပေါက်မေလာနေရတယ်မာတာပြီးတယ်အာထစ်အောင်လေးရဲ့ crew ရနေသေးဗျာဟုတ်point ပါတရေကားပေါ့ဗျာအကျူစင်းစရာအကြောင်းလည်းမရှိတော့ဘူးဗျ point all ဆိုရင် point all အနေနဲ့ကစားရမယ့်အနေထားပါဗျကဲချက်ကြည့်မယ်အာထီရဲ့စပစ်သူသားတစ်ချက်ထိနေမာထားတဲ့ point all ဖြစ်သွားပါပြီတကယ်တရေကားပါဗျာတကယ်တရေကားပါအာထီတို့ဘက်က point ဒီဖက်လေ point point all ကဲကြည့်ပြီဗျာသူသားမာရပါတယ်ရသည်ရဲ့ point all ပါပဲဗျ point all ပါပဲအောင်လေးရဲ့ bro ဘေးကိုရှန်ထွက်သွားတယ်ဗျ point all ပါဗျကဲတကယ်ရင်ခုန်စိတ်လှုပ်ရှားဖို့ကောင်းတယ်ဗျကစားသမားတွေတော့မသိဘူးကျွန်တော်တို့ဘေးကဘာချေးမှမလောင်းနဲ့ကြီးတဲ့လူတွေတောင်မှရင်ခုန်ရပါတယ်ချေးလောင်းတဲ့လူတွေဆိုရင်တော့နှလုံးရောဂါနဲ့တေလောက်တဲ့အနေအထားမျိုးပါဗျကဲကြည့်မယ်ဗျ point all ပါသူသားမလာပြီလေအောင်လေးဝေးသွားတယ်ဗျာဒီပွဲစရာတော့ချက်ပေါ်တို့ဘက်ကထမှန်ပြီးတော့အနိုင်ရရှိသွားပါပြီဗျာနော်ပွဲစတိုက်အာထီတို့ကိုချက်ပေါ်တို့ဥပြောင်ကလကအနိုင်စားထားတယ်ဗျာတကယ်ကိုကြည့်ကောင်းတဲ့ပွဲစဉ်ပါဒီနေ့ကိုအာထီကျဲတော့ချင်းခွေမှာနိုင်ပွဲမရှိသေးပါဘူးတကယ်ကြည့်ကောင်းတဲ့ပွဲစဉ်တွေကိုကျွန်တော်တို့ကြည့်ခဲ့ရတာပါဒီနေ့ချက်ပေါ်တို့အဖွဲ့ကတော့လေးပွဲကစားတယ်ဗျာလေးပွဲလုံးကိုအနိုင်ရထားတယ်ဗျာတကယ်ကိုကောင်းပါလေတကယ်ကိုကောင်းပါလေကြည့်ရတာဗျနော်ဒီမှာဗျာပြိတ္တတွေတော့မဟာဟင်းဟာဟင်းဖြစ်သွားတဲ့အနေအထားမျိုးပါနော်တကယ်ကြည့်ကောင်းတဲ့ပွဲစဉ်ပါဗျာဒီပွဲစဉ်ကတော့သူတော်တတော်အလားအလာရှိပါတယ်ဗျနော်လူငယ်တဲမှာတတိဆလူငယ်တွေတော်တော်လေးကိုအလားအလာရှိတဲ့ကလေးပါအဲဒါကျွန်တော်တက်တော့ချင်းကွင်းကတဲပွဲဆက်ပွဲဒီနေ့ရဲ့ line သစ်ဆက်ပြတာပြည့်အနေထားမျိုးဖြစ်ပါတယ်ကျူတာတို့ဘက်ကထပ်မံပြီးတော့အနိုင်ရရှိသွားပြီဖြစ်ပါကြောင်း line တွင်ပြောကြပြင်းနဲ့ကျွန်တော်ရဲ့သစ်ဆက်မှုကိုဒီနေရာမှာခဏသာရက်နာမယ်ဗျာ 1.6 1.7 ထိကြည့်ရှုအားပေးတော့ညီကိုအားလုံးကလည်းအထူးပင်ကျေးဇူးတင်ရှိပါကြောင်းပြောကြရင်းနဲ့ line တွင်ထုတ်လွှင့်မှုအစီအစဉ်ကိုဒီမှာရက်နာမယ်ဦးမယ်နော်